စ္စလမ်ဘာသာဝင်တွေရဲ့ဘာသာရေးကျင့်စဉ်တစ်ခုဖြစ်တဲ့ Saudi Arabia နိုင်ငံကို Hajj ခီးစဉ်သွားရောက်ရမှာအစိုးရကဖျားမှုတွေကိုဝန်ဆောင်မှုပေးတဲ့ agency တွေကိုကြီးကြပ်ပေးဖို့နိုဝင်ဘာလ10ရက်နေ့ကရန်ကုန်မြို့မဟာဗန္ဓုလပန်းချီရှိမှာပထမဆုံးတရားဝင်ဆန္ဒထုတ်ဖော်ခဲ့တာပါ။အဲ့ဒီဆန္ဒပြပွဲမှာ Hajj ခီးသွားကော်မတီပေါ်ပေါက်လှဖို့ကိုလည်းတောင်းဆိုခဲ့ကြပါတယ်။ agency တွေအားတဲ့အချိန်မှာကျွန်တော်က4000ကနေပြီး6000ပေးရတယ်ဒေါ်လာပေးရတယ်။အဲ့လိုတွေအပ်ထားပြီးတဲ့အချိန်ကျရင်တို့ကဘာဖြစ်လဲဆိုတော့အနည်းကကြမှာလိန်တော့အယောက်50 100အဲ့လိုလိန်တာတွေရှိတယ်အေဂျင့်တွေပေါ့နော်ကျွန်တော်ပုံကိုရတော့ဘယ်အေဂျင့်ဘယ်မောင်ဖြူမောင်မဲတော့အေဂျင့်နာမည်တော့မပြောလို့အဓိကတော့လိန်လည်မှုကိုလက်မခံတာပေါ့အစ္စလာမ်ဘာသာရေးထုံးစံအရမိသားစုတွေစာဝတ်နေရေးပြည့်စုံနေပြီမဲ့ hash ခီးစဉ်မသွားရင်အပြစ်ထိုက်တဲ့အတွက်ဒီခီးစဉ်ကအစ္စလာမ်ဘာသာဝင်တွေအတွက်တော့အထွတ်မြတ်ထားတဲ့ခီးစဉ်တစ်ခုပါမြန်မာပြည်ကအစ္စလာမ်ဘာသာဝင်တွေကဆော်ဒီအာရဗျနိုင်ငံစီ20ဖျားဘူး5000လောက်သွားရောက်ဝေးပြုလိရှိတယ်လို့အစ္စလာမ်အတိုင်းဝန်ကဆိုပါတယ်သူကတော့ဒါတာမန်ဆင့်တော်သွားလို့ရအောင်လုပ်တာပြီးတဲ့ဟာပဲဒီဟာဖျားဖို့ sorry ဘယင်ကိုယ်တိုင်ခွင့်ပြုတာဒါပေမဲ့ဒီအခုဒီ agent တွေကလုပ်ထားတဲ့ပုံစံနောက်ပိုင်းဆိုဒီအလိန်ခံတာများလာရင်နောက်ပိုင်းဆိုတာမန်ဆင့်တော်တွေကမသွားနိုင်တဲ့အဆင့်ပုံစံမျိုးဖြစ်လာတယ်ဆန္ဒပြသူတွေဟာကန့်ကွက်စာနဲ့တောင်းဆိုစာတွေရေးသားထားတဲ့ဖိနိုင်းတွေကိုကင်ဆောင်ပြီးအတန်တိတ်ဆန္ဒထုတ်ဖော်ခဲ့တာပါကျွန်မရှူပါအောင်ဝင်းပါရှင်